မန္တလေးတိုင်းဒေသကြီးပြင်းလွင်မြို့နယ်မှာစေပေါစာရင်အတွင်းမှာဟွက်သိမ်းလာတဲ့ကြက်သိန်းပေါင်း6000ကျော်တန်ဖိုးရှိတဲ့ဘိန်းဖြူ44ကီလိုဂရမ်ခန့်နဲ့စိတ်တဆေးပြား85သိန်းကျော်ကိုဖမ်းဆီးရမိခဲ့တယ်လို့ရဲတပ်ဖွဲ့ထံကသတင်းရရှိပါရတယ်။ပြည်ဦးလင်မြို့နယ်မန္တလေးလာရှိုးကားလန်ဘေးမိုင်တိုင်မှန်48မိုင်နဲ့48မိုင်ကြားမှာရှိတဲ့တူးဂိတ်ဟောင်းနေရာမှာမေလ18ရက်နေ့မနက်စောပိုင်းတနအိခွဲအချိန်ကမူရစ်တပ်ဖွဲ့စု16ကတာဝန်ရှိသူတွေဟာဆန်တပိန်စီပေါစာအဖြစ်ရောက်ရင်းတစ်စီးကိုမိုဘိုင်း X-ray ဆက်မှာဖျက်သန်းမောင်းနှင်စေရာမတင်ငါပွဲတွေးရှိတာကြောင့်ရှာဖွေစစ်ဆေးစဉ်မူရစ်ဆေးဝါးလို့ယူဆရတဲ့အထုပ်တွေကိုတွေးရှိခဲ့ပြီးစစ်ဆေးခဲ့တာဖြစ်တယ်လို့သိရပါတယ်။အဆိုပါရင်ကိုအသေးစိတ်ဖွင့်ပေါက်စစ်ဆေးရာမှာတော့ရင်မောမှာပါရှိတဲ့စီပေါစာအကန့်9ကန့်အနက်ကစတုထမြောက်အကန့်မှာအံဝှက်ပြုတ်လုပ်ပြီးတည်ဆောင်လာတဲ့ငွေကျပ်သိန်းပေါင်း4400ခန့်တန်ဖိုးရှိတဲ့ဘိန်းဖြူမုတ်44ကီလိုဂရမ်ခန့်နဲ့ငွေကျပ်သိန်းပေါင်း18020တန်ဖိုးရှိတဲ့အထုံမျိုးစုံနဲ့ထုတ်ထားတဲ့ WY စာရန်ပါစိတ်ကြွဆေးပြား85သိန်း1000တို့ကိုဖမ်းဆီးရမိခဲ့တာဖြစ်တယ်လို့သိရပါဗျ။ဖြစ်စဉ်နဲ့ပတ်သက်လို့ငွေရည်ဈေးဝါတွေတည်ဆောင်မောင်းနေလာသူရင်မောင်းမာယော်ကိုနေမြေရဲစခန်းပိတ်ခြင်းမြောင်မှာမာယာပါကိုမြင့်ဆောင်2019ငွေရည်ဈေးဝါနဲ့စိတ်ကိုပြောင်းလဲစေသောဈေးဝါများဆိုင်ရာဥပဒေပုံမှန်19ကကြီအရအမှုဖွင့်ဖမ်းဆီးစစ်ဆေးနေရလို့သိရပါဗျ။